Okay, alhamdulillah, string indexing, string indexing, positivity, negativity, so string operator, no, string operator, so pilot, so string operator, string operator. I don't general string operator, diga coolest pure data diga string, no? That's it, pure string, I got a name H number 1, which is like and number 2, yeah. So Daga integer, general y is equal to general 3, yeah. General z equal to general h plus y, no, like that. Hobi h y z you are doing w, yeah. So h multiply thinking asterisk correct so general so arithmetic operation plus sign star is around I don't general the print to GPR that is general so print z z go total no z comma general comma z general string is z is bar z is addition beyond by you so z is addition z is addition and hope you know DPR addition and w is w is so w multiplication mul DIPL multiply when do 11 multiply is so I'm got w w multiply so told you that general design years on the teacher so ATDI1 the addition z is addition z 가 zဖြစ်တဲ့အကြောင်းပေါ့နော် z ဆိုရ reset ပေါ့နော် so z ဆိုတာဖြစ်တဲ့အကြောင်းပြီးရင်ကျွန်တော် and so product PRODUC ရဲ့တူညီလိုက်ပေါ့နော် product w is product w ပါလေ w0 reset ပေါ့နော် so တရားကိုဒီလိုရေးလိုက်အဲ့တော့ကျွန်တော်ဒါလေးကိုထုတ်ကြည့်လိုက်အဲ့တော့ကျွန်တော်ဗာလဲဆိုတော့ addition က5ရတယ်ဟုတ်တယ်2 plus 3 6ရတယ်ဟုတ်ပြီတကယ်လို့ကျွန်တော်ဒါလေးကို for လို့ချိန်လိုက်မယ်ဒါဗာလဲဆိုတော့ okay အဲ့တော့ကျွန်တော်တို့ကအဓိကပြောချင်တဲ့အပိုင်းလာပြီဒီဟာကိုကျွန်တော် plus 3ခဲ့ဟုတ်ပြီကျွန်တော်ဒီမှာကျွန်တော်ဗာသုံးခဲ့မလဲဆိုတော့ star တော့ asterisk ဆို star လေးသုံးနေတယ်ဟုတ်ပြီဒီ star က multiply ဒီကောင်က addition yes addition ဒီသင်္ကေတလေးပါပဲ integer မှာတော့ addition ဒီသင်္ကေတလေးက addition မှာတော့ multiply ဘယ်လိုပေါ်လိုက်တာ yeah multiply application မှာညာရေးတော့ရေးလို့အဲ့တော့ကျွန်တော်ဒီသင်္ကေတလေးနှစ်ခုနဲ့ပေါ့နော်အဲ့တော့ကျွန်တော်ကဒီတစ်ခါကျတော့ A လို့ကြည်ညာတယ် A ဆိုတဲ့ variable ကိုကျွန်တော်ဒီတစ်ခါကျွန်တော်ဗာထည့်ပါလဲဆိုတော့ 4ပဲဒီတစ်ခါ4ကကျွန်တော် double ကုန်းနဲ့ရေးရယ်အဲ့တော့ B ဆိုတဲ့ variable ကိုကျွန်တော်3ထည့်မယ်အော်ဒီတစ်ခါ3ကကျွန်တော်ဗာနဲ့ရေးလဲဆိုတော့ double ကုန်းနဲ့ရေး double ကုန်းနဲ့မဟုတ် single ကုန်းနဲ့လည်းပြောင်းရေးပြဆိုတော့ single ကုန်းနဲ့ကျွန်တော်ရေးလိုက်တယ်ပေါ့single ကုန်းနဲ့ရေးဒါဆိုဒီနှစ်ခုက string ပေါ့နော်အဲ့တော့ကျွန်တော်ဗာလဲဆိုတော့ဒီခါကျတော့ z1 လို့ကျွန်တော်ရေးလိုက်မယ် z1 ကကျွန်တော် a plus b အဲ့တော့ဆိုလိုတာ a နဲ့ b နဲ့ကိုကျွန်တော်ပေါင်းတယ်ဒါပေမဲ့ဒီ a နဲ့ b နဲ့က string နှစ်ခုဖြစ်နေတယ် a နဲ့ b နဲ့ပေါင်းတာကိုကျွန်တော် print ထုတ်ကြည့်လိုက်မယ်ပေါင်းစေ print z1 ဆိုတော့ဒါ addition ပေါ့နော်အဲ့တော့ကျွန်တော်ပုံမှန်ဆို4နဲ့3နဲ့ပေါင်းခွန်ရမယ်ဒါပေမဲ့ဒီအပေါင်းက
string မှာလာပေါင်းတဲ့အချိန်မှာဒါကကျတော့ပါလဲဆို integer number မှာပေါင်းတဲ့အချိန်မှာဒါက string data type မှာပေါင်းတဲ့အချိန်မှာဆိုတော့အပေါင်းချင်းတော့တူတယ် equation ချင်းလည်းတူတယ်ဒါပေမဲ့ data type မတူတဲ့အတွက်ကျွန်တော်တို့က4နဲ့3နဲ့ပေါင်းရင်4 3ရတယ်4နဲ့3နဲ့ဒီမှာပေါင်းရင်ခွန်ရတယ်ဒီဆိုဒီအဓိပ္ပာယ်လေးပေါ့နော်မတူဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီ plus ဆိုတဲ့ operator က arithmetic operation ဒီ number တွေမှာ addition တွေနဲ့သုံးပြီးတော့ကျွန်တော်တို့ဒီနေရာမှာကြတော့ကျွန်တော်တို့မှတ်ချက်အနေနဲ့ string concatenation string ပေါင်းရေးခြင်းပေါ့နော် string ဆက်ရေးခြင်းဆိုတဲ့ဟာကိုစောင့်ပါတယ်အဲ့တော့ဒီအဓိပ္ပာယ်လေးပါအဲ့တော့အဲ့လိုပဲကျွန်တော်ဒီတစ်ခါပါရေးမှလဲဆိုတော့ကျွန်တော်ဒီတစ်ခါ w1 လို့ကျွန်တော်ရေးလိုက်မယ် w1 ကျွန်တော်ဘာလုပ်မှလဲဆို a ကိုကျွန်တော် star b နဲ့မြောက်မယ် a နဲ့ b နဲ့မြောက်မယ်ဒီမှာဆိုရင်4နဲ့3နဲ့မြောက်တယ်ဒီမှာ4 3ဒါပေမဲ့4နဲ့3နဲ့မြောက်တယ်အဲ့တော့ကျွန်တော်ဘာရမလို့ကျွန်တော်ကြည့်မယ် print ကျွန်တော် w1 ဟုတ်ပြီနော်ကျွန်တော်4နဲ့3နဲ့မြောက်ပြီးတော့ကျွန်တော်ရေးတယ် b က3 okay အဲ့တော့ကျွန်တော် w1 ဟုတ်ပြီကျွန်တော် run မယ်ဟုတ်ပြီ star ab အဲ့တော့ကျွန်တော် a နဲ့ b နဲ့ကိုဟုတ်ပြီတူအောင်ရေးမယ်ဗျာကဲအဲ့တော့ပါလေ b က w1 a ရှိတယ်ဟုတ်ပြီ star b bs string ဖြစ်နေ sorry bs ကျွန်တော်ဒါဟိုပါဖြစ်နေ sorry ရေးထားတာဟုတ်ပြီ multiply ဒီနေရာမှာကျတော့ကျွန်တော် ab ဒီနေရာမှာကျွန်တော် string ခုန43ရတယ်ပေါ့နော် string အဲ့တော့ကျွန်တော် a ကျွန်တော် into ကျွန်တော်3နဲ့မြောက်မယ်ဒီက a ဆိုတဲ့4ကိုကျွန်တော်3နဲ့မြောက်မယ်ဆိုတော့ကျွန်တော်ဒီ string နဲ့ဟုတ်ပြီနော်ဒီ multiply နဲ့ဆိုရင် number နဲ့မြောက်ပေးရမယ်အဲ့တော့ string နဲ့မြောက်လို့မရအောင်အဲ့တော့ string တော့ပေါင်းလို့ရတယ်ဒါ string က concatenation operator ဒီ r ကျတော့ repeater လို့ခေါ်တယ်ကျွန်တော် string repeater sorry ပါကျွန်တော်ပြောချင်တာမေ့သွားအဲ့တော့ဒီ er တဲ့ string repeater အဲ့တော့ string repeater ဆိုတာ a ဆိုတဲ့ string 4ဆိုတဲ့စာသားကို repeat 3ကြိမ်ရေးရမယ်ဆိုတဲ့အဓိပ္ပာယ်ကိုစောင့်တယ်အဲ့တော့ string နဲ့ခုနကျွန်တော်လူသွားမြောက်လို့မရအောင်ပေါ့နော် string ချင်းမြောက်မှာ repeat လုပ်လို့မရအောင်ပေါ့နော်ဆိုတော့ string နဲ့တော့ပေါင်းလို့ရတယ် string ချင်း repeat လုပ်လို့မရအောင်အဲ့တော့ကျွန်တော်ဒါကို repeat လုပ်ပြrepeat လုပ်တော့ဒီမှာကျွန်တော်4လုံးရတယ်ပေါ့အဲ့တော့ကျွန်တော် b ကို repeat လုပ်လို့ရတယ်ဆိုတော့ string ချင်းမြောက်လို့မရအောင်ပေါ့နော်ဒီဟာနဲ့မဆိုင်ပါဘူးအဲ့တော့ကျွန်တော်နည်းနည်းတော့မျက်စိကျွန်တော် mid ဖြစ်နေအောင်ပေါ့နော် mid ဖြစ်နေအဲ့တော့ဒီလိုအခြေအနေပြဿနာမရှိပါဘူးเนาะဆိုတော့အဲကြောင့် string ဘယ်လိုပဲကြည်တာ sorry ပါအဲ့တော့ကျွန်တော်ဒီမှာ3ကို3ကဆိုတော့3 4ကရေးမယ်ဆိုတော့ဒါက repeat လုပ်တာဒီ multiply ဒီ star က repeat လုပ်တာအဲ့တော့ဒီ star ကို string မှာသုံးရင်ကျွန်တော် string သုံးလို့မရအောင် string တစ်ခုကို repeat လုပ်တယ်အဲ့တော့ repeat ဆိုတော့ဘယ်နှကြိမ်လဲဆိုရဖြစ်တဲ့ number ပါတယ်ဆိုတော့လို့ကျွန်တော်မားတယ်လို့ string သုံးနဲ့ပြန်မြောက်တယ်ဆိုတဲ့အဓိပ္ပာယ်ကိုမျက်စိလဲသွားတတ်ပါတယ်ဆိုတော့ဒါမားတဲ့ဟာလည်းတက်တွေ့တာပေါ့နော်ကျွန်တော်ဆိုလည်းမေးသွားတဲ့အတွက်ဆိုတော့အဲ့တော့ဒီမှာဆိုရင် star ဒါ multiply integer နှစ်ခုမှာဆိုရင် multiply integer နဲ့ကျွန်တော်တို့ string နဲ့ဆိုရင် repeat လုပ်တာအဲ့ဒီ string ကို repeat လုပ်တယ်ဆိုတဲ့အဓိပ္ပာယ်ကိုစောင့်ပါတယ်ဆိုတော့ integer နှစ်ခုမှာဆိုရင် addition ဒီ plus ကဆိုတော့ string နှစ်ခုမှာဆိုရင် concatenation string တစ်ခုကိုဆက်ရေးတာကိုဖြစ်ပေါ်စေပါတယ်ဒါကိုကျွန်တော်တို့က string operator လို့ခေါ်တယ်ဟုတ်ပြီ string တွေကိုကျွန်တော်တို့ကဘယ်လိုရေးလို့ရသေးလဲအဲ့တော့ဟုတ်ပြီကျွန်တော်တို့ဒီလိုမရေးချင်ဘူးပေါ့နော် string addition is အဲ့တော့ကျွန်တော်ဒီနေရာမှာဒီလိုပြင်ရေးမယ်ပေါ့နော် so print ဒီလိုမရေးဘဲနဲ့ကျွန်တော် string စာသားရင်းနဲ့ရေးမယ်ပေါ့နော်so this is w1 this w1 ဆိုတဲ့ဟာကိုကျွန်တော်ရေးချင်တာ this ဒီမှာဆိုရင်3 3လုံးပေါ့နော် this 3 3လုံး is this 3 3လုံး reset is လို့ကျွန်တော်ရေးချင်တာအဲ့တော့ this 3 3လုံးက w1 ရပါအဲ့တော့ this w1 ဆိုတဲ့ဟာကိုကျွန်တော်မသိဘူးဆိုရင် w1 ဆိုတာကျွန်တော်ဘာ3 3လုံးလားဆိုတော့မသိဘူးအဲ့တော့ %s နဲ့ကျွန်တော်ရေးတယ် %this w1 reset ကနော် w1 reset is string repeating
string repeating ကျွန်တော်ပြင်ပါလဲဆိုတော့ percent ကျွန်တော်ဘာရေးမလဲဆိုတော့ w1 လို့ကျွန်တော်ရေးလိုက်မယ်ဟုတ်လားเนาะ percent w1 လို့ကျွန်တော်ရေးလိုက်တယ်ဒီနေရာမှာကျွန်တော်အတုံးတုံးလေးတုံးပြတာပါအဲ့တော့ကျွန်တော်ဒါလေးကို run ကြည့်မယ်ပေါ့ဆိုတော့ဒီဟာလေးကိုလောလောဆယ်မပိတ်တော့ပါဘူးเนาะဒါလေးပဲဆိုတော့ဟုတ်ပြီအဲ့တော့ this ဒီ percent s ဆိုတဲ့နေရာ percent s ဆိုတာ string description ပေါ့เนาะကျွန်တော်ပြောခဲ့ပြီးသားပါเนาะ string descriptor ပြောခဲ့ပြီးသားပေါ့เนาะ percent d တို့ percent s တို့အဲ့ဒီသဘောပေါ့เนาะဆိုတော့ဒါဒီသဘောတရားလေးကိုပြန်သုံးပြတာဒါ string operator တွေမှာပါတာပေါ့เนาะဆိုတော့ဒါ repeating လုပ်တယ်တဲ့ဒီကောင်က repeating ဒီ w1 ဆို result ဒီနေရာလေးကိုဝင်သွားတယ်ဆိုတော့အတိတ်ပဲเนาะအရေးသားလေးအဲ့လိုရေးရပေါ့เนาะသူရဲ့ syntax လေး percent s နဲ့ရေးရဆိုတော့ဒီခြေနေလေးကိုရတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်တော့ percent d နဲ့ရေးပေးရမှာပေါ့เนาะဒီ decimal integer လို့သူကခေါ်တယ်ပေါ့နော် percent d နဲ့ရေးပေးဖို့လိုတယ်ပေါ့ဒီမှာတော့ string ဖြစ်တယ်တော့ percent s ဒီလိုပေါင်းလို့မြောက်စာတွေကို percent ဒီနေရာတိကျပေါ်ခြင်းတယ်ဒီ z နေရာမှာပေါ်ခြင်းတယ်ဆိုရင် percent d နဲ့ရေးပေးရမယ်ဒါတော့ဒီကျွန်တော်အရင်ဗာလဲ descriptor ဆိုရဲဒီထဲမှာပါပါလိမ့်မယ်အဲဆို raw string နဲ့လည်းကျွန်တော်ရေးလို့ရတယ်ဥပမာကျွန်တော်တို့ကဒါ raw string နဲ့ရေးတဲ့အကြောင်းလဲပါထားပြီးသားပါပေါ့နော်ဆိုတော့ဒီလိုအခြေအနေလေးတွေကိုသုံးလို့ရတယ်ဒါကိုကျွန်တော်တို့ string operator လို့ခေါ်တယ်အဓိက string operator ဒီ repeater ဆိုတဲ့ဟာလေးကိုသုံးပြချင်တာရယ် concatenation ရယ်ဒါတည်ပြီးသားလည်းဖြစ်ပါလိမ့်မယ်ဆိုတော့အားလုံးနားလည်ပြီလို့ပြောနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်